ပုတ်တယ်လည်းပြင်ဆင်ပြီးပြီမမေလည်းပြန်လာတော့မယ်မမေပြန်လာတငယ်ချင်းတွေမုတ်ကျွေးဖို့အများကြီးပဲတောင်းရမယ်သမီးမမေအိမ်မခေါ်လာလားသမီးအဲ့လိုမပြောရဘူးလေဒါကြီးရဲ့ညီမလေးသမီးရဲ့သမီးရဲ့ညီမလေးဖယောဖရဲနဲ့ကြည့်ပါဦးဟောသမီး तू ကတော့ဟာလေသမီးရဲ့ဒီလောက်တော့ရှိမှာပေါ့အဲ့လိုမပြောရဘူးလို့မမေသင်မေးထားရလေဘာလို့ရိုင်းနေရလဲသမီးဒါသမီးရဲ့ညီမလေးသူ့ကိုသမီးရဲ့ညီမလေးတို့သဘောထားမမေကသူ့ကိုတနာလို့ခေါ်လာတာသမီးရဲ့သူကလေရွာမှာဖေဖေရောမမေရောမရှိတော့ဘူးမမေသမီးနဲ့အသားရောမတို့လားအသားရောတူလို့လားသမီးမမေပြောနေရလေနေဘလို့ဖြစ်လို့အဲ့လောက်တော့ရိုင်းနေရလဲစမကောင်းဖြစ်နေနော်သမီးဒါကသမီးရဲ့အမသမီးချက်အသက်ကလေ3လပဲကြည်တာသမီးရဲ့နော်ဒါကသမီးရဲ့အမနော်သမီးနော်ဒီမှာပဲနေပြီးရင်မကြနောက်ရကျရှင်မှာပဲဒီညီမလေးကိုထားပေးမယ်ပြီးရင်ညီမနှစ်ယောက်အတူတူသွားကြနော်အကြောင်းသမီးလက်မခံနိုင်ဘူးမေသမီးမမေပြောနေရလေမမေသူ့ကိုအကြောင်းထားပေးမယ်လို့ပြောနေသမီးဘလို့ဖြစ်နေရလဲသူ့မှာဖေးဝင်မရှိတော့ဘူးလေသမီးရဲ့သမီးမှာဖေးမရှိဘူးသမီးဒါလေးတော့ကိုကျင်းမစားတတ်ဘူးလားသမီးမှာဖေးမရှိဘူးအမေရှိလေသူ့မှာဖေးလည်းမရှိဘူးအမေလည်းမရှိဘူးသမီးသူကြောင်းတဲ့သမီးလည်းအကြောင်းမှမတတ်တော့ဘူးသူနဲ့လည်းသမီးကြောင်းတူမတတ်ချင်ဘူးသမီးတော်စောနေတာနော်နင်ဖေးမရှိဘူးဆိုပြီးအလိုလိုက်ထားတဲ့ဟာကိုသမီးမမစိတ်မကောင်းမဖြစ်နဲ့နော်မမဒီလိုပဲသမီးရဲ့ပေါက်လေးပဲနည်းနည်းဆိုတာ तू ကတူးတော့သမီးဆိုတော့သမီးရဲ့အနီးကသူ့အလိုလိုက်ထားရတာလေအဲ့တော့သူ့မှာဖေဖေမရှိပေမဲ့လည်းဖာတဆိုးလေးဖြစ်နေတာပေါ့သမီးရဲ့နားလည်ပေးလိုက်နော်မမပြီးရင်မမခိုင်းတာလေးလေသမီးလေးကလှုပ်ပေးလိုက်နော်သမီးနေရမယ်အခန်းကိုအနီးကလိုက်ပြမယ်နော်ဒါသမီးလားမကျတော့သူမကြောက်နေအောင်စိတ်တိုင်းနော်ရှိတူနေနေမှာတော့သူမမြင်ကြအောင်လုပ်ပေးနေ